မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တင်ဒါတရေများစူးစီးတင်ဆက်မှုစီးစကားနဲ့ကြိုဆိုလိုက်ပါတယ်ဒီနေ့တော့တင်ဆက်ပေးခြင်းတဲ့တရင်းကောင်းစင်တွေကတော့မြန်မာအရေးမဖြစ်ရှင်းနိုင်ရင်အာဆီယံကိုမဝင်ဘူးလို့တီမောပြောရတဲ့သတင်းမြောက်ရီမျိုးကိုတော့လမ်းမိုက်တစ်ခုရေတိုက်စားပြီးထတ်မှန်ပျက်စီးနေတယ်ဆိုတဲ့သတင်းရခိုင်ပြည်နယ်ရဲ့မုံရုံမှာမိုးတက်တဲ့စွာဖြတ်တုပ်ပြီးရေကြီးနေမျိုးမှုတွေကြောင့်ဒေတာကန်1300ကြော်ရေပီးတည်နေတယ်ဆိုတဲ့သတင်း အငင်းပွားနေတဲ့တောင်တေးဥပင်းလေကစကန်ကိုမိမိတို့ဘယ်တော့မှမစွန့်ခွာကြအောင်ဖိလစ်ပိုင်ညင်ညာရဲဆိုတဲ့တွင်ဝမ် यी ਨੇ ရုရှားနိုင်ငံသားရဲ့ဝင်ကြီးကိုဖုန်းနဲ့ဆွေးနွေးခဲ့ရာယူကရိန်းရေးမှာတရုတ်ကတမတ်တမတ်ကြကြရည်တည်သွားမယ်လို့ပြောတယ်ဆိုတဲ့ဆက်ရပါတယ်ပထမဆုံးအနေနဲ့မြန်မာအရေးမဖြစ်ရှိနိုင်ရင်အာဆီယံကိုဝင်မှုလို့တီမော်ပြောတယ်ဆိုတဲ့ကိုတင်ဆက်ပေးကြပါရစေ မြန်မာနိုင်ငံရေးကိုမဖြေရှင်းနိုင်သေးတဲ့အာဆီယံအဖွဲ့ဝင်ဖြစ်ပါဝင်မှာမဟုတ်ဘူးဆိုပြီးအရှေ့တီမောနိုင်ငံဝန်ကြီးချုပ်ဆာနာနာကက်မိုကပြောဆိုလိုက်ပါတယ်။အောက်ဂုလခုနှစ်ရနေကအရှေ့တီမောတမရာခူဆီရမ်ဘို့စ်ဟော့တာနဲ့ရေကောက်ခံဝန်ကြီးချုပ်တစ်တိုတွေ့ဆုံမှုပြီးသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာကိုရိုက်တာသတင်းကဖော်ပြထားပါတယ်။မြန်မာရေးနဲ့ပတ်သက်ပြီးရတ္တိကျက်ကကူလာတမကာရဲ့ရတ္တိကျက်တိုင်းဖြစ်ပြီးပြောင်းလဲမှာမဟုတ်ပါဘူးလို့လည်းကောင်းကဆိုပါတယ်။မိဒီချိန်မှာအာဆီယံအဖွဲ့ဝင်နိုင်ငံဖြစ်မလဲဆိုတာကိုစောင့်ကြည့်ရမှာဖြစ်ပြီး မြန်မာစစ်တပ်ကိုတင်းတင်းကြပ်ကြပ်ဖိအားမပေးနိုင်တဲ့၍အာဆီယံကိုမယုံကြည်ဘူးလို့လဲဆိုရပါရတယ်။အရှေ့တီမောနိုင်ငံဟာအာဆီယံဖွဲ့ဝင်နိုင်ငံဖြစ်ဖို့2021ခုနှစ်ကတည်းကကြိုးစားလာခဲ့တာဖြစ်ပြီး2025ခုနှစ်နောက်ဆုံးထားကအာဆီယံဖွဲ့ဝင်နိုင်ငံဖြစ်ဖို့မျှော်မှန်းထားတယ်ဖြစ်ပါရဲ့။မြောက်ရီကိုကြွားတဲ့လမ်းမိုက်တစ်ခုကြီးတိုက်စားပြီးထက်မှန်ပြည့်စည်နေရဆိုတဲ့တင်းကိုတင်ဆက်ပေးကြပါမယ်။မြောက်ရီမျိုးကိုကြွားတဲ့လမ်းမိုက်တစ်ခုပြတဲ့ထုကော်ကူလမ်းမိုက်ကြီးတိုက်စားတာကြောင့်ပြည့်စည်နေရလို့ဒေတာကန်တွေရဲ့ပေါ်ဆိုချက်ရရေးတီးရပါရတယ်။ မြရီကော့ဂရိတ်ချဖြက်လန်းတစ်ခုဖြစ်တဲ့ထုတ်ကော်ကိုလမ်းမိုက်ဒီယနေ့အော်ဂိုလာ၈ရက်နှစ်ပိုင်းချင်းကစာပြီးရေးတိုက်စားရတော့ဖြစည်းသွားခဲ့တာဖြစ်ပါတယ်အဲ့ဒီထုတ်ကော်ကိုလမ်းကမြရီကော့ဂရိတ်ချ4ဝီကာရီတွားတဲ့ဖြက်လန်းပေါ့အခုအာရှလမ်းကလည်းတွားလို့မရဘူးဒီဘက်ကလည်းလမ်းမိုက်ထပ်ပြတ်တော့တွားမရဖြစ်နေလို့ဒေတာကန်တို့ကဆိုထားပါတယ်ယခုကဲ့သို့ထုတ်ကော်ကိုလမ်းမိုက်ပြည့်စည်ခဲ့တာကြောင့်ကများတွားလို့မရပဲရက်တန်ထားရကအော်ဂိုလာ9ရက်ကလည်းဒေါနာလန်တဲ့အာရှလမ်းမှာလမ်းမိုက်ပြည့်စည်ခဲ့တာလည်းဖြစ်ပါတယ် ရခိုင်ပြည်နယ်မုံရုံမှာမူတဲထန်စွာရတုံးပြီးရေကြီးနေမျိုးမှုတွေကြောင့်ဒေတာကန်1300ကျော်ရေပိတေနေတယ်ဆိုတဲ့တင်းကိုတင်ဆက်ပေးချင်ပါတယ်ရခိုင်ပြည်နယ်မုံပြည်နယ်တို့မှာမူတဲထန်စွာရတုံးပြီးရေကြီးနေမျိုးမှုတွေကြောင့်ဒေတာကန်1300ကျော်ရေပိတေနေတယ်လို့ဒေတာကန်တွေရဲ့ပြောဆိုချက်ရတီးရပါတယ်ရခိုင်ပြည်နယ်ရှိမြောက်မြို့ကရင်ပြည်နယ်ရှိဖက်အန်းကော်ပိုရိတ်ဆိုင်ကြီးမြောက်ရီနယ်လှိုင်ပွဲမျိုးနယ်တို့ပြင်မုံပြည်နယ်ရှိဘီလင်းမျိုးနယ်နဲ့ကြိုက်ထူမျိုးနယ်တို့မှာရေကြီးနေမျိုးမှုတွေဖြစ်နေတာပါ ရခိုင်ပြည်နယ်မြောက်မြေနယ်မှာဒေတာကန်1200ခန်းနဲ့ကေအေပီနယ်ရှိရေမြုပ်နေတဲ့ဒေတာတွေမှာဒေတာကန်9500ကျော်အပါအဝင်မြို့ပြနယ်ရှိမြို့နယ်တွေမှာဒေတာကန်6100ကျော်ရှေးပိတ်သိမ်းရလို့ဆိုပါတယ်။လက်ရှိမှာရှေးပိတ်သိမ်းပြုသူတွေအနေနဲ့နီးစက်ရဆွေမျိုးတွေရဲ့နေအိမ်တွေနဲ့ပုံကြီးเจ้าတွေမှာခိုးလုံနေကြရတယ်လို့ပြောပါရတယ်။အလာဒူကော်ဂရိတ်မြို့မှာအော်ဂူလ3ရဲ့နေကစပြီးမိုးဆ ەم ပြက်ရွာတုံးကရေကြီးရေရှဲမှုတွေကြောင့်မြေနေပိုင်းရှိစာတင်ຈောင်း40တချောင်းကိုအော်ဂူလ2ရဲ့နေကစပြီးရာကြီးပြိ့ထားရတာလည်းဖြစ်ပါရတယ်။ ဆက်လက်ပြ Navy, all, ီးအငင် <outfit> so, းပွားနေတဲ့တောင်တယုတ်ပင်လေကစကန်ကိုမိမိတို့ပဲတော့မှမစွန့်ခွာကြောင်းဖိလစ်ပိုင်ညင်ညာတဲ့ဆွေတဲ့တဲ့င်းကိုတင်ဆက်ပေးကြပါရစေ။ပြီးခဲ့တဲ့သတင်းပတ်အကုံပိုင်းကတယုတ်တင်မောရှစ်စင်းဟာဖိလစ်ပိုင်ထောက်ပံ့ရေးမရှင်တင်မောငယ်လေးစင်းကိုရည်ပြောင်းတဲ့အမြောက်တွေနဲ့ဟန်တာခဲ့ပြီးနောက်အငင်းပွားနေတဲ့တောင်တယုတ်ပင်လေရှိမိမိတို့စကန်ကိုပဲတော့အခါမှစွန့်ခွာမှာမဟုတ်ဘူးလို့ဖိလစ်ပိုင်ကအတိလင်းကြေညာလိုက်ပါရစေ။မှတ်သားထားဖို့ကတော့ကျွန်တော်တို့အေယံချင်းကျွတ်စုကြောက်တန်းဒုတိယသောမတ်တောင်စွဲကိုပဲတော့မှမစွန့်ခွာပဲဘူးဒီတောင်စွဲအတွက် ကျွန်တော်တို့အခိုင်အမာပြောပါရစ်လို့ဖိလစ်ပိုင်အမျိုးသားလိုဂျိုရေးကောင်စီပြောကွက်ရသူဂျိုနတန်မာလာယာကအောက်ကိုလာ9ရက်တင်းစားရှင်းလင်းပွဲမှာကြီးညာခဲ့ပါရစ်အဲ့ဒီရှင်းလင်းပွဲမှာဂျိုနတန်မာလာယာက separately ကျူးစုတဲ့အပါအဝင်ဖြစ်ပြီးတစ်စိတ်တစ်ပိုင်းရေးတဲ့နစ်မြုပ်နေတဲ့တန်နာကြောက်တန်းတောင်ဆွဲကိုဒုတိယတောမက်စ်တောင်ဆွဲဆိုတဲ့ဖိလစ်ပိုင်နိုင်ငံရဲ့အထုံးနှုံးကိုထည့်သွင်းတုံးဆွဲခဲ့ပါရစ်အဲ့ဒီနေရာမှာဒုတိယကပါစစ်တုံက BRP CRR Matri စစ်သင်္ဘောနဲ့ဖိလစ်ပိုင်ရေတပ်သားတွေခြေပြုစကတ်ခြာလဲလွယ်သူကတီလင်းပြောကြားခဲ့ပါရစ် 1992ခုနှစ်တုန်းကလည်းအဲဒီပိုင်နံနယ်ပတ်သက်လို့ဖိလစ်ပိုင်ရဲ့ခြေချအာဏာပိုင်ဆိုင်မှုတောင်းဆိုရမှာလေခိုင်မာတဲ့အထောက်အထားပြဆိုပါနေမှာတက်ဆွဲထားခဲ့တာလေဖြစ်ပါတယ်နောက်ဆုံးသတင်းတပုတ်အနေနဲ့ဝင်ရီးနယ်ရုရှားနိုင်ငံသားဝင်ကြီးတို့ဖုန်းနဲ့ဆွေးနွေးခဲ့ရာယူကရိန်းကြီးမှာတရုတ်ကတမတ်တမတ်ကြကြရည်တည်သွားမယ်လို့ပြောတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါသေးတယ်တရုတ်နိုင်ငံသားဝင်ကြီးဝင်ရီးနယ်ရုရှားနိုင်ငံသားဝင်ကြီးစာဂျီလာဖရိုတို့အောက်ဂိုလာခုန်ရကတယ်လီဖုန်းနဲ့ဆက်သွယ်ပြီးဆွေးနွေးခဲ့ကြတယ်လို့သိရပါတယ်အဲ့လိုဆွေးနွေးရမှာဝင်ကြီးက ယူကေအကြီးနဲ့ပတ်သက်ပြီးနိုင်ငံရေးပြေလည်မှုရဖို့စူးစမ်းနေချိန်မှာမိမိတို့ကလွတ်လပ်ပြီးတမတ်တမတ်ကြတဲ့ရက်တိချက်တိုင်းဆက်လက်ရက်တိထားမယ်လို့လာဘရော့ကိုပြောဆိုခဲ့ပါတဲ့လာဘရော့ဆွေနှင်းစင်တွင်ဝန်ကြီးပြောခဲ့တဲ့သဘောတမ်းမှတ်ချက်ကိုတရုတ်နိုင်ငံရဲ့ဝန်ကြီးတာရာကအော်ဂိုလာ9ရက်နေ့ရက်ဆွဲတဲ့တဲ့တွင်ထုတ်ပြန်ခဲ့ရမှာတရုတ်နိုင်ငံဟာနိုင်ငံတကာပတ်ပေါင်းဆောင် forum တွေထဲမှာရည်ချက်ရှိပြီးကြိုချောင်းစီလျော်တဲ့အတန်းနဲ့အတူငြိမ်းချမ်းရေးဆွေးနွေးမှုတွေမှာတက်ကြွစွာမြှင့်တင်လှုပ်ဆောင်သွားမယ်လို့ဆိုထားပါတဲ့ ယူကရိန်းကျတဲ့ကိုညဉ့်ဉ့်စွာဖြစ်ရှင်းနိုင်မှု sorry အာရေဗျနိုင်ငံမှာပြီးခဲ့တဲ့သတင်းပတ်ကနိုင်ငံတွေကပါဝင်တဲ့စစ်နည်းပွဲကျင်းပခဲ့ပြီးနောက်အထပ်ပါသတင်းထုတ်ပြန်ချက်ထွက်ပေါ်လာခဲ့တာပါ sorry အာရေဗျမှာကျင်းပပြုစီခဲ့တဲ့စွေးနွေးမှုတွေဟာရုရှားအတွက်ကြီးမားတဲ့ထိုးနှက်ချက်တွေဖြစ်ကြောင်းယူကရိန်းတပ်မတော်ရဲ့အကြီးကဲ Andrew Ramat ကအောက်ကိုလာ9ရက်မှာပြောကြားခဲ့ပါတယ်တေယိုဟာသူ့ရဲ့ဥရောပအာရှရေးရာသုတတမန်နဲ့ရုရှားနိုင်ငံဆိုင်ရာတူးတန်မဟောင်းကိုပြီးခဲ့တဲ့မေလလုံးကဥရောပနိုင်ငံတွေရဲ့မြို့တော်6မြို့တော်တို့ ဆစ်လွတ်ခဲ့ပြီးယူကရိန်းဂျက်တဲကိုနောက်ဆုံးမှနိုင်ငံရဲ့ပြည်လယ်မှုရစေဖို့ကြိုးစားခဲ့ပါတဲ့အဲဒီကပုံချေခံဂျက်တွေရှာဖွေဖို့ရည်ရွယ်ပြီးဆစ်လွတ်ခဲ့တာပါယူကရိန်းပြည်ပကဟာခုဆိုရင်16လတိုင်းတိုင်းကြာမြင့်ပြီလေဖြစ်ပါတဲ့ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာတတင်းများစူးစိတင်ဆက်မှုစီစဉ်ကိုတနေ့လာနေမှတောက်ကြနေသည့်ညပိုင်း9:00ကိုယ်ချိန်မှတင်ဆက်ပေးနေပါရဲကျေးဇူးတင်ပါတယ်